ไปจนยาลิยาจะเลยกับไม่ยามีบาเฮมีเลวทั้งละสีบาและเนี่ยมันตื่นจู่ๆวินนี่บ่ถูกป่ะอะคู่เนี่ยด้วยพี่เราเปียวนี่โหตื่นจู่ยောက်ขานี้พี่ဆိုလို့ရှိရင်လေပွဲတော့ bike ကအမြဲတမ်းရယ်ဟိုတည်ရမလားစိတ်ထဲမှာလေတမျိုးလေးပဲနေလို့အရန်ကောင်းတယ်ဟုတ်တယ်ไอ้ตะดิ้นจ่อยอ่ะเนาะไอ้ตะดิ้นจ่อญาลีญาชินอ่ะอเมยปอรอมูเนาะมูเลยไอ้ตะชินเนี่ยอ่ะลูกญาลีไอ้ลูกกองนี้เนี่ยญาตุ้ยตั้วมะล่ะสุดแล้วไส้กู้เยอ่ะอ่ะอม้อเออเมลีคู่ญาจ่อแล้วตาวินนี่ลูกนี่กูซินเนี่ยไส้กู้เราไม่เห็นไหนเนาะบ่าวရှင်กูช้าๆปะๆเป็ดเยลีมาลีเอ๊ะซิๆน้าจินโลวะสุบิจ่ํามามะเน้กูลูกนี่เพ็ดเนี่ยอ่ะมูเลยมาเป็ดเยลีตะคาลีย่าอ่ะลูกตัวเราไม่ลงไหนบ่าวคองเนี่ยแลไม่แท่ไหนมีอะไรซินหน้าเนี่ยญาลีตั้วเล่นมั้ยจี้มั้ยพี่อภิเนี่ยมีเนี่ยเหรอตรุโหลแล้วพี่ซีไลฟ์เวไปเอามั้ยกระโดดมั้ยตรุเปียวกูแล้วเปียวอ่ะเลยมาအမလေးကျမအဖေနဲ့အမေနဲ့ဆိုလို့ရှိရင်နေမှာတို့သွားကြတော့မယ်ဆိုလို့ရှိရင်အဝေးသွားမှာကားပေါ်မှာကုန်မှာဟိုဒါမှမဟုတ်လေမလေးတင်းချုပ်ပိတ်ရလေးပဲဟာသွားလိုက်ပါတိတော့မတိသေးပါဘူးခဲကားကားတယ်လေဈေးကကြီးရကြီးဟယ်လိုအဖေနဲ့မေဟုတ်တမီးလွှတ်လိုက်တဲ့ငွေရောက်လားဟုတ်ဟုတ်တယ်အဲ့ဒါတမီးကတင်းချုပ်ကြတော့တာတောက်ရနာသုံးစားချင်တာစားအဝေးစားရလေဝဲနော်ပတ်စံနေလည်းမသုံးမဲမထားနိုင်အောင်တမီးကတနည်းနေမှတစ်ခါပဲကြတော့ရတာဟုတ်ကဲ့ပြောလေဒီနေ့ပြန်မလာနိုင်တာလဲစိတ်မကောင်းဖြစ်နေနော်နောက်နှစ်ကြရင်ဆက်ဆက်ပြန်လာခဲ့မယ်ပြည့်ရကြပါလေဗီဒီယိုကောင်းတော်ဝါကြီးပြောကြမယ်နော်ဟုတ်အော်အမေကဗီဒီယိုကောင်းမပြတ်တက်ဘူးလားအမေမိတွေကိုလောက်ခိုင်းလေမေရဲ့အခုခေတ်ကလေကိုနှစ်သားအစဗီဒီယိုကောင်းပြတ်တက်တယ်မေရဲ့အမလေးဟာမသက်ထက်လက်ထဲမှာအပြည့်ပါလားအမလေးဟုတ်ပါအမလေးတရင်ယူကတော့မို့လေဖေးနေမိအတွက်လဲပါတယ်မှာညီမတွေအတွက်လက်ဆောင်တွေလဲဝယ်လာသည်ရဲ့မင်းညာအိုက်စင်းရင်လိုလေခမင်းမူးလောင်သွားတယ်တည့်ရမလားအကုန်လုံးပေးရတယ်လေမပေးလဲစိတ်ဆိုးကြအောင်လေကျော်ဆရာကြီးနော်လေဒီမလေးမပြမယ်လို့အဖေနဲ့မေတို့တော့ကိုတီးတက်ဝယ်ထားလေပြမယ်မအင်းကြီးလေးတွေတော့ကော်ဖီစာစီစေးစားသူတို့လိုပါလေပေါ့အာဒီတစ်ပတ်ပေးရဖို့အမဖေးနဲ့မေကြီးပြိုင်းမှာတိလားဟိုပေးရတစ်ခုလုံးလေအေးစေးကိုဘာလုံးမလို့ပဲနားပြုံမယ်အမေချက်ကျူရီစားမယ်အိတ်လိုက်စားလိုက်နဲ့ပေးရကိုအပြီးပြုံနားပြုံမယ်အမမိဘတွေကလက်ဆောင်လေးရတော့ပြောနေမှာပေါ့နော်အင်းပေါ်ညီမလေးရေသူတို့ကဘာပဲပြောအမတို့ဝေးရကြေးရကြတဲ့ကျေးဇူးရှင်မိဘတွေလေအဲ့တော့ဘာပဲပြောသူတို့ရှိတော့ကိုကလုတ်ပေးရတာသူတို့လုတ်ပေးရတာပြင်မဲ့လို့တော့မရှိပါဘူးသူတို့ပြောနေလို့ရှင်လေကိုလည်းပြောရတာပေါ့ဘာပဲရှိတော့လုတ်ပေးရလေကျောက်ရောက်တိုင်းပူပူပြီးတတိယမိရဖေဖေနဲ့မေမေအခုရောက်လျာပုံမဝမှာပျော်ရွှင်အေးချမ်းနေဖို့ပဲသမီးဆူတောင်းလိုက်ပါတယ်တရင်ကျောက်ရောက်လို့တခြားသူတွေမိဘတွေကိုကြောနေတဲ့ချိန်ဖေဖေနဲ့မေမေအနားမှာမရှိတော့စိတ်မကောင်းတော့ဖြစ်မိတယ်ဖေနဲ့မမေကသမီးရဲ့ရင်ထဲမှာတော့အမြင်ရှိနေပါတယ်။ဒီသတင်းချုပ်ကနေနောက်နှစ်သတင်းချုပ်ပေါင်းများစွာအထိအမြင်တတိယနေမှာပါ။ဖေဖေနဲ့မမေ